ကျွန်တော်တို့ရဲ့ channel ကိုက <c oughs> ြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်တွေအတွက်ကျွန်တော်တို့ရဲ့ channel မှာတည်ဆောင်းသွားမယ့်ဗဟုသုတအကြောင်းအရာမျိုးကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာအားလုံးမင်္ဂလာပါဗျာဒီနေ့တော့ကျလာကျွန်တော်တို့ဒီဘက်ကအမျိုးသားညီအစ်မတွေရောအမျိုးသားညီအစ်မတွေရောတပ်မတော်ထောက်ကမ်းဝန်ရံသူတွေရောဒီနေ့ပြောကြနိုင်ပြီလို့ထင်ပါတယ်ဗျာဟိုဒီဖက်ရွက်မှာတော့ဒီဖက် တဖက်ကနေပိန့်နဲ့ရက်ကွက်ကတော့နေပိန့်နဲ့ရက်ကွက်ကတော့အကူသူတွေများပြီတို့ရောတော့ဒီမှာဒီနေ့ကတော့ငိုကြီးငိုကြီးရှိရှိနေဒီနေ့ကတော့ပူဆွေးသောကရောက်ရတဲ့နေပေါ်ဒီနေ့ကမ္ဘောဒီးယားဝင်ကြီးချုပ်ကမာဗီလာတဲ့ခရီးစဉ်ကကမာဗီလာတဲ့ခရီးစဉ်မှာအနေပိန့်တွေကိုကြည့်ပြီးကျွန်တော်ကတော့ဒီနေ့ဟိုဘလို့ပြောဝမ်းတတာတော့မပေါ့ဗျာတို့တို့ကြည့်ရတာစိတ်မကောင်းဘူးကျွန်တော်တို့ကတော့ဒီလားဒီလိုလူတွေကျွန်တော်တို့နိုင်ငံမှာကျွန်တော်တို့နိုင်ငံမှာရှိနေတဲ့နေပိန့်ရဲ့နိုင်ငံရေး level nibai ni ya naingai level wo ji bi ko naingai na de a twet de kae ran byo yin <rium> daw sait ma kaw u ta phe ka daw jino a turu a sa shit de bya de kae ran byo yin daw chinaw lo a daw shit de turu a daw ma shit pu bya de kae byo yin aku naingai yi ko naingai yi lo na ma le u naingai yi ko naingai yi lo na ma le naingai yi ko naingai yi lo ma twi de ma twi de ma myin de naingai yi naingai yi ko naingai yi lo ma twi de ma myin de daw aku kambo ria win chi chou kyi zin ma kambo ria naingai a ne bi media a ne bi ma lwet ne live ပါလေခင်ဗျားတို့လဲနားထောင်နေပြောကျွန်တော်လည်းနားထောင်နေတယ်တောက်ချာတို့နိုင်ငံရနေပြီရေးမထွက်ခင်တယ်အစအလွတ်ထားတဲ့ live ပြရတို့နိုင်ငံရောက်ပြီးမှသွားတဲ့ခရီးစဉ်ဒီမှာလက်ထားတဲ့တို့နိုင်ငံကကမ္ဘောဒီးယားတည်နှာနာလွတ်နဲ့ live တခုကိုနားထောင်နားထောင်ပြီတို့ကွန်မန့်နေလိုက်ကြည့်တယ်ဗျာကွန်မန့်နေလိုက်ကြည့်တဲ့ကောင်မှာကျွန်တော်တို့နိုင်ငံကလူတွေကတကယ်တမ်းပြောရင်တော့ healing အတက်ပါလောကကမရှိကြတော့ဘူး အစ်ဆေးလဲမရှိကြဘူးဗျာတိတ်ခါလဲမရှိကြဘူးဗျာကမ္ဘောဒီးယားဝန်ကြီးချုပ်ကိုတကယ်တမ်းကတော့သူတို့ရဲ့စိတ်ဓာတ်တွေသူတို့ရဲ့စိတ်ဓာတ်တွေသူတို့ရဲ့အယီအသွေးတွေကိုဖော်ပြနေတာပဲဒါပေမဲ့တို့ကတော့တို့ကနေတို့တို့ဖော်ပြနေတာတို့ကတကယ်တမ်းကျွန်တော်တို့နိုင်ငံသားတွေဖြစ်တဲ့ဒီကျွန်တော်တို့ဟာအရှက်ရတာတကယ်တမ်းပြောရရင်တော့တကယ်တမ်းကတော့ကျွန်တော်တို့ကတော့ဂုံယူတယ်ကမ္ဘောဒီးယားဝန်ကြီးချုပ်လာတာသူ့နိုင်ငံရေးရဗလောရလက်ကိုပဲထွဲ့နေနေဗလောအဖြစ်မျိုးကိုပဲထွဲ့နေနေကျွန်တော်တို့ကတော့ကြိုးဆိုတယ်ထောက်ခံတယ် တာကုနိုင်ငံကိုဝင်းကြီးချုပ်တယောက်ကဝင်းကြီးချုပ်လဲပဲရှိတဲ့ပုံစံတယောက်ကကုနိုင်ငံရှိရဲဝင်းကြီးချုပ်ကိုလာတွေ့တယ်ကုနိုင်ငံကိုလာဝင်းကြီးချုပ်ကိုလာတွေ့တယ်ဆိုတာကတကယ်တမ်းပြောရင်ကုနိုင်ငံအချင်းချင်းလာတွေ့တာဗျာတကယ်တမ်းပြောရင်တော့အဲ့ဒါဟိုနိုင်ငံရေးကိုနိုင်ငံရေးလို့နားမလဲပဲနေနိုင်ငံရေးကိုနိုင်ငံရေးလို့မမြင်တတ်တော့ဗျာအဒီကမ္ဘောဒီးယားဝင်းကြီးချုပ်ခကြီးစင်မှာအသေးစိုးနေသေးပါစေတို့အသေးစိုးနေသေးပါစေတို့လေရင်ပြစ်ကြပြီသေးပါစေတို့ အပြဲမှာလေးရင်ပြည့်ပြီးသေးပါသေးလို औ, ့ဟိုနောက်ပြိဆဲဆိုနေတဲ့ဟာတွေတို့ကခါခါတိုင်းဆဲနေကြအတိုင်းပဲဘယုံမင်းမောင်လည်းဆဲနေကြလေဟိုမေလိုတွေရောဘာတွေရောဟာဆဲဟိုဘယ်လိုပြောမလဲစုံနေတာပဲပြားဆဲနေပေါင်းဆုံးအင်မတအောင်တန်းကြတာတကယ်တမ်းပြောရင်တော့ကျွန်တော်တို့လူမျိုးတွေကတကယ်ကိုအရှိတိုက်ခါမရှိတော့ဘူးအရှိတရားဟိရိအရှိတရားကြောက်လန့်ခြင်းဥတ္တပတရားလောကပါဠိဒီလောကကိုစောင့်ရှောက်တဲ့တရားဟိရိဥတ္တပတရားဟာလုံးဝကိုမရှိကြတော့ဘူး မရှိကြတော့တဲ့ကျွန်တော်တို့ရဲ့နိုင်ငံလေဂုံသိခါကြတာပေါ့ဗျာတို့နိုင်ငံတို့လူမျိုးတွေနားများနားလေမဲ့ဆိုရင်ဒီဘက်ကကျွန်တော်တို့ဒီဘက်ကနားသကားကိုထောက်ခံတဲ့ပုံကိုယ်တွေတို့လက်ရှိကျွန်တော်အခုနိုင်ငံကိုမျိုးသားရေးကိုဘာသာတာသနာဘက်ကရပ်တည်နေတဲ့ပုံကိုယ်တွေอ่ะဒီတဲမှာကွယ်မဲ့လိတ်မရှိရေးတဲ့လူကနဲတယ်ဗျာကျွန်တော်တို့ပါဝင်မဲ့ကျွန်တော်တို့လည်းမရေးဘူးကျွန်တော်တို့ကကျွန်တော်တို့ကရေးတယ်ဆိုရင်တော့မှတကယ်တမ်းပြောရင်တော့ဗျာ โอ้กูไม่ไฉบูส่วนโลษินเลยไม่ไฉบะไอ้เจ้าอย่างอ่ะบ้าจ่องบ้าจ่องไม่ไฉบะได้บ้าจ่องบ้าจ่องเราก็ทอกกันมาได้บ้าจ่องบ้าจ่องอ้าปี้วาได้ส่วนไอ้เจ้าปะจิမျိုးกล้วยมันမျိုးก็เราก็ยี้ด่าด่าမျိုးซื้อสู่ไม่ย้ายเนี่ยจิ้งสาตึกแต่หาฤดีสอรากโอ้ตู้โหผิดกากูปิดแต่สวอีลุยัวเวเลยส่วนไอ้มะกะเทวาเสี่ยรอพยาธิยี้ด่าแก่ได้เหลงาได้มั้ยตูเหมียวโกปิสิฤจินในลูดิตูเหมียวโกปิสิฤจินในกูเยอโลศาสนาไม่ปี่ด่าเนี่ย က okay, ouais ိုယ့်ရဲ့လူဆန္ဒမပြည်တာနဲ့လူတယောက်ကိုလိုက်ဆဲနေတယ်ဗျာဒီလူတွေဟာတစ်ချိန်တုန်းကတော့အဲ့ဆဲနေတဲ့ပုံကိုယ်တွေကဆင်တန်းကိုကြိတ်လိုက်အောင်တစ်ချိန်တုန်းကတော့ဟာ UN Lava UN Lava အာတူဘီ Lava အမေရိကန် Lava အင်္ဂလန် Lava OECD Lava အားလုံးကိုတကယ်တမ်းပြောရင်တော့ဗျာဟိုရဲရင်ပြောရရင်ဖင်လန်ပြပြီးဟိုမဟိုလာပြပြီးတစ်ဆောခိုင်းနေတဲ့ဟာမျိုးပဲတကယ်ပြောရင်တော့ရဲရင်အခြေအနေကတော့ရဲရင်လှုပ်လှုပ်ပါဗျာ ဒါကြလားအဲ့ဒီပုံစံရောက်နေကြအခုလုံးကတို့တို့ဖိတ်ခေါ်ကြကြလားဟာဘယ်သူ့လာပါအခုလုံးကအဖေးခေါ်တာ widetilde မြ၊ widetilde မြလူကိုအဖေးခေါ်တာအဖေးခေါ်တာအဖေးခေါ်လူလဲမရတော့ဘာဖြစ်လဲဆိုတော့အဖေးခေါ်လူလဲအားမရတော့ဟော UN ကိုလည်းဆဲတာပဲ UN လည်းဆဲတာပဲအမေရိကန်ကလည်းဆဲတာပဲဘယ်ဇီလေဆဲပြန်လာပဲတို့ရောသဒ္ဓလားအဲ့ဒါဆိုတော့တို့ရဲ့နိုင်ငံရေး level ကကြိလိုက်ပြတကယ်ကိုစောက်ရှင့်မရှိတဲ့လူတွေပဲအဆင့်တန်းမရှိတဲ့လူတွေကျွန်တော်တို့က ဒီကျွန်တော်တို့နိုင်ငံသားချင်းချင်းကိုယ်နိုင်ငံသားချင်းချင်းဓာမျိုးတွေဖြစ်နေရတာတွေ့တော့ကိုယ်နိုင်ငံသားတွေရဲ့ level ဘယ်မှာလဲနိုင်ငံကြီးသားတယောက်ရဲ့အဆင့်အတန်းဘယ်မှာလဲနိုင်ငံကြီးသားတယောက်ရဲ့အဆင့်အတန်းဘယ်မှာလဲဗုဒ္ဓဘာသာတယောက်ရဲ့အဆင့်အတန်းဗုဒ္ဓဘာသာလူမျိုးတယောက်ရဲ့အဆင့်အတန်းဆိုတာနမတ်တဲ့အရှင်းတရားကြောက်တရားတော့ရှိရမယ်ဗျာအရှင်းတက်ကြောက်တက်ရမယ်ကြလားမဟုတ်တာလောက်တာကိုရှစ်တတ်ရမယ်မဟုတ်တာပြောတာကိုရှစ်တတ်ရမယ်မဟုတ်တာတွေးတာကိုရှစ်တတ်ကြောက်တက်ရမယ် အခုကတော့ဗျာခင်ဗျားတို့မြင်တဲ့အတိုင်းပဲအခုကမ္ဘောဒီးယားဝင်းကြီးကျုပ်ရဲ့ခီးစဉ် lift အောက်မှာတွေ့ရတာမျိုးကြည့်ပြီးကျွန်တော်တို့စိတ်မကောင်းဘူးဗျာလိုက်ဆဲနေတဲ့ပုံကိုယ်တွေအဲ့ဒါကမ္ဘောဒီးယားဝင်းကြီးကျုပ်ကိုလေရင်ပြစ်ကြသေးပါသေးအသေးသေးနည်းသေးပါသေးဆိုတဲ့ပုံကိုယ်တွေဟာကိုစေရနာကိုချိုးပေးမှအဲ့လူတွေတဲ့လားကိုစေရနာကိုချိုးပေးမှကြလား တကယ်လည်းပြောရင်တော့ဘယ်သူမှပြုတ်မိမိမှုပဲဘယ်သူမှပြုတ်မိမိမှုပဲကိုယ်စေတနာကိုယ်အကျိုးပေးတကယ်လည်းပြောရင်တော့အသေးသေးလေးတေးပါသေးဆိုတော့ပုံကိုယ်တွေကကိုကိုယ်လည်းအသေးသေးလေးတေးလိုက်မယ်ဟိုကတော့အသေးသေးလေးတေးမှမဟုတ်ဘူးရှစ်တဲ့ဖို့အဲ့ဒါဆိုရှစ်တဲ့ဖို့နင့်ပါ့ကိုအရင်ဆုံးမှလိုက်ပါတဲ့ဗျာညီညိုညိုရှစ်တဲ့ဖို့နင့်ပါ့ကိုအရင်ဆုံးမှလိုက်ပါဆိုတော့နင့်ပါသူ့လှုပ်သူ့လှုပ်နေသူလှုပ်နေတာလေဗျာနင့်ပါ့ကိုရှစ်တဲ့ဖို့ကနင့်ပါ့ဘာလို့လှုပ်လို့ရှစ်တဲ့ရမှာတော့ကဲ ခင်ဗျားတို့နိုင်ငံရေးကိုနိုင်ငံရေးကိုနိုင်ငံရေးလိုနားလဲပါဆိုတာကဘွကြောင့်မွေးရင်မရောင်းလဲအခုဘာရင်မှနေတယ်လဲမှားနေတာရောခင်ဗျားတို့ထောက်ပြကျွန်တော်တို့ဆိုထောက်ပြနေတာပဲကျွန်တော်တို့ဆိုခင်ဗျားတို့အကျန်းဖစ်တီဟိုအကျန်းဖစ်တီကိုဂင်တွေတဲ့နေရမှာဘယ်လိုပြောမလဲအကျန်းဖစ်ကိုအကျန်းဖစ်လိုမကင်တဲ့တွေကျွန်တော်တို့ကပြောနေတယ်အဲဒါမျိုးထောက်ပြမှာခင်ဗျားတို့ကိုအပြစ်သူအချင်းချင်းကိုဘာပြစ်မှမရှိပဲနေလူတွေကိုလိတ်တက်နေတာလူတွေကိုလိတ်တက်နေတာ အေးလိမ့်တက်နေတဲ့ပုံကိုရှင်တို့ကအကျန်းဖိကိုအကျန်းဖိလို깟ွေဖို့အတူပြရတာဘုဇုံကြီးမေးအောင်လိုက်ဘာဒီမားနေတယ်လဲမားနေရရင်ထောက်ပြကျွန်တော်တို့တော့ထောက်ပြအဲကျွန်တော်တို့ကအခုဘုဇုံကြီးမေးအောင်လိုက်ကိုထောက်ခံတယ်ထောက်ခံတယ်ဆိုပေမဲ့လို့ကျွန်တော်တို့ကတော့သူ့ရဲ့လုတ်ရဲ့အမားဒီကိုတော့ပထောက်ခံမှုဥမာဗျာကျွန်တော်တို့ကမဲမထမာမှုနဲ့အာနာထိန်ခဲ့တယ်ဒီမဲမထမာမှုလုတ်ခဲ့တာဘု து လဲ AND Party နေဒေါ်စုကြီးနေ AND Party ခင်ဗျားတို့ညီပိန့်နေအဲဒီမဲမထမာမှုလုတ်ခဲ့တဲ့ပါတီကြီးကိုအခုမဖြစ်တိုင်မှု အဓိကကဒီအာနာထိမှုကိုဖြစ်ခဲ့တာကမဲမတမာမှုဖြစ်လို म म ့ဒီမဲမတမာမှုဖြစ်အောင်လုပ်ခဲ့တာဘယ်သူလဲ? NLD ပါတီ NLD ပါတီကြီးကိုဘာဖြစ်လို့မဖြစ်သိမ်းတာလဲ?ဒါမျိုးတွေဆိုကျွန်တော်တို့ကထောက်ပြရတယ်။ကျွန်တော်လည်းထောက်ပြလေးအဲ့ဒါမျိုးအာနာထိနာမှပဲတဲ့။အာနာထိနာမှပဲ။အာနာထိနာတော့မပြောပါဘူး यार ။ဥပ္ပလီဥပ္ပလီเจ้าအရာလောက်တာပါဒါပေမဲ့အာနာသိအောင်လုပ်နေတာကဤပိန်းနေ အခုခမရတော့တနစ်ပြည်ပြီဗျာတနစ်ပြည်ပြီကြည့်အခုဒါလာလာမဲ့ကျွန်တော်ဖေဘွားကြီးလားတနေ့နေ့ဆိုရင်တနစ်ပြည်ပြီတကယ်တမ်းပြောရင်တော့6လတကြိမ်လှုပ်ပြီးဒီနှစ်ထဲမှာ6လတကြိမ်အာနာထိတ်ထိမ့်ပြီးတာနဲ့နိုင်ငံကတိတိငင်ငင်ဆိုလို့ရှိရေရုပ်ောက်ပွဲအတက်လုတ်ရုပ်ောက်ပွဲအတက်လုတ်ပြီးနောက်ထပ်အစိုးရရှိသူအာနာလွှဲပေးဒလော်သွားမှာသူခီးစဉ်နေသူသွားနေမှာဒီမိုကရေစီခီးစဉ်ကိုသူဟာနေသူသွားနေတာဟောဒီမိုကရေစီခီးစဉ်ကိုသွားလို့မရအောင်ဖျက်ဆီးနေတာကဤပိန်းနေ นี่บั้งนี่ไอ้นี่บั้งนี่ဒီမှာကြည့်ပါလားกูเมโกหลุခွေးมาตาละเซ่เนี่ยจะละไอ้ขွေးมาตาโซเร่ปกกูเรียมิ้นูเว่มิ้นูอะเมมิ้นูเว่อะหล่าตเกเระเปียวเยนดาวกูเมโกโลเนรามิ้นูเว่ตเกเระเปียวเยงารัวอะรอวะดิธุซะเร่เลยไม่อยู่มิ้น่ออากุซูย่านี่เซนี่เมียมิ้นูมาอากุซูดิเด้นบินี่เซนี่เมียมิ้นูมากุซุดยาโซราบ่ามาไม่ရှိหู้บ่าอากุซุดยามาเลยไม่ရှိหู้บ่าเมตตาเดฮามาเลยไม่ရှိหู้มิ้นูมามิ้นูอะหลุงงนวอรีเปียวเลยบ่ามาเมียหู้มิ้นู อาจารย์နိုင်ငံကြီးကိုနိုင်ငံကြီးလို့နားမလဲတော့အခုလိုလိတ်ဆဲနေတာကြီးခင်ဗျားတို့ရှင့်ဘူးလားမရှင့်ဘူးလားခင်ဗျားတို့ဗုဒ္ဓဘာသာဆိုရင်ရှင့်ရမှာဗုဒ္ဓဘာသာဆိုရင်ရှင့်တဲ့ရမှာကိုယ်ရဲ့စောက်ဆိုင်ရာအဲ့လောက်ပဲရှိတယ်ကိုယ်ရဲ့စောက်ဆိုင်ရာအဲ့လောက်ပဲရှိတာမလို့တော့ခင်ဗျားတို့ကိုယ့်အနှကိုယ်ရှင့်တတ်ကြဒီလောက်မယ်ရိုက်နေတာ၄စိုးမယ်ရိုက်နေတာကြည့်ပြီးအောက်တန်းစားတွေဘယ်မှာလို့နိုင်ငံကြီးသားပြီးတာလားဘာမှဘာနိုင်ငံကြီးသားနိုင်ငံကြီးသားပြီးတော့အောင်နေတာလားခင်ဗျားတို့ နိုင်ငံရေးနိုင်ငံရေးမှာအဲ့လောက်အတင်တန်းလေးမှာနားမလဲပဲနေဟိုကသူ့နိုင်ငံနဲ့သူ့သူ့နဲ့သူ့ကိုချင်းချင်းလာတွေ့တယ်ပြောတယ်ဆိုတယ်ခင်ဗျားတို့ဆဲစရာအကြောင်းကိုမရှိဘူးဆဲစရာအကြောင်းကိုမရှိဘူးဆရာပြမသားကဲပြောလေခင်ဗျားအဲ့လောက်ဆဲနေလို့ကျွန်တော်ကနားမရလားကဲကဲခင်ဗျားတို့ခုဆဲတယ်ဗျာကျွန်တော်ဆဲတယ်ကျွန်တော်ကပြောပြမျိုးမယ်ဘာမှမနာဘူးကမ္ဘောဒီးယားဝန်ကြီးချုပ်ကိုဆဲရတာလဲအတူတူပဲခင်ဗျားတို့ကြိတ်သလုံးဆဲဘာမှဖြစ်မသွားဘူး ဘာမှဖြစ်မတော့ဘူးဘุจုံမူကြီးမင်းအောင်เลยขอเหมียวรุจိုက်ตหลอกเซ่ဘာမှဖြစ်မတော့ဘူးဘာမှဖြစ်မတော့ဘူးผิดตัวดาขเหมียวรุจขเหมียวรุจตันตมาไม่เจนนักหมู่ดอซาดิผิดเนิดาปูลองเนิดาสิทธิ์ดิปูลองเนิดีอากุสุดิอากุสุเล็ปยอกตะฉิดีกเรตะต้งเนเล็ปยอกตะฉิดีกเรตะต้งเนขเหมียวรุจอเปยต๊วะเมกานดิอเปยต๊วะเมกานดิเจนโนเซ่หลุเลဘာမှผิดမတော့ဘူးเอดีกัมโมเรียอุญจုံเซ่หลุเลဘာမှผิดต๊วะบุจုံอุญยิเมียงเลยเซ่หลุเลဘာမှผิดမတော့ဘူး အားမဖြစ်မတော့ဘူးသူ့လုံသူလုံနေလာနိုင်ငံကခင်ဗျားတို့ကနိုင်ငံကိုအုပ်ချုပ်ခွင့်မရအောင်လုပ်တယ်ကဲနတ်သကဆိုးရအုပ်ချုပ်လာတာတနည်းရှိပြီခင်ဗျားတို့ခင်ဗျားတို့ရဲ့ပြည်ပြေးဆိုးရဘယ်နေရာမှာသွားအုပ်ချုပ်နိုင်လဲဘယ်နေရာမှာများသွားအုပ်ချုပ်နိုင်တယ်လဲပျော်စမ်းဦးခွေးသားလေးတွေခွေးသားလေးတွေပျော်စမ်းဦးမင်းတို့ဘယ်နေရာမှာများသွားအုပ်ချုပ်နိုင်လဲခင်ဗျားတို့ကြလားကပြစ်ရပြစ်လုံနေတဲ့ NAD များတဲ့နေရာတွေမှာညီပိန့်ညီပေါ်တဲ့ နေရတယ်မှာအခ okay. so ုက right ဲခမားတို့ကိုနေကကိုအေးချမ်းချမ်းနေရလားကဲခမားတို့ကိုနေကကဲငွေကြီးကြီးကဲလူခံလို့ကမရတော့ဘူးဟိုပန်းဆေလိုလိုကလည်းလူခံလို့ကချမ်းသာသွားပြီနေလဲပူလောင်လို့လက်ထဲမှာပြောနေရတဲ့အရဲ့သမားတဲ့အရဲ့သမားတဲ့ကားတို့ကအရဲ့ကမတော့ပါဘူးဗျာရေပဲရှိတယ်ဒီမှာကြည့်ဒီမှာအရဲ့ကအရဲ့ကမရှိရပါဘူးမပူလောင်ဘူးကျွန်တော်တို့ကပြောနေတာကျွန်တော်တို့ကအခု ကျွန်တော်တို့ကပြောတယ်ကမ္ဘောဒီးယားဝင်းကျုံလာလာပြောတယ်ကိုနိုင်ကိုင်းမသားဒါဒါရှးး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 း ကိုယ်ဒေဒိန်ဆိုရတက်နေရယ်ပြောမှာကျွန်တော်တို့อ่ะဒါမျိုးဒါပေမဲ့ဒါမျိုးပြောတာကျွန်တော်တို့อ่ะပူလောင်တာမဟုတ်ဘူးခင်ဗျားတို့ကိုကြောက်ပြီးပူလောင်တာမဟုတ်ဒါပေမဲ့ခင်ဗျားတို့ကြောက်ခင်ဗျားတို့ကြောက်အပြစ်မဲ့ပြည်သူတွေအသက်ခံရတာကိုတော့ကျွန်တော်တို့อ่ะစိတ်မကောင်းဘူးတနာတယ်တနာတယ်သော်ယူတဲ့အေးယူလာဘယ်သူလဲကိုကိုကိုယူလာယူလာမယူလာကိုကနှစ်ကိုလဲကြည့်အားကြောင့်မလို့ယူနေတာခင်ဗျားတို့ ขะมย่าโดยูเนิบิอะกูอะกูนาซากะก็แลอเป็จช่าดอมเหมอะกูขะมย่าโดมาขั่วเปี่ยวနေบิขะมย่าโดวาวาเปี่ยวနေบิขะมย่าโดเปี่ยวနေบิขะมย่าโดลั้นเปี่ยวနေบิขะมย่าโดขะมย่าโดอะจ๊ะล่ะตะเกรนเดียวยินดาวซอกชิก็แลเลลเลลลี้มาမရှိဟူซอกชิก็แลเนเนลี้မရှိနိုင်ငံရေးကလဲဘာမှနားမလဲกูလို့ဂျင်တာပဲတိလဲกูလို့ဂျင်တာပဲတိလဲတတ်မတော်ဟာขะมย่าโด ကျွန်တော်တို့ကခမရတို့ကိုအပြတ်ရှင်းစီနေတာဘ ෝජ ုံမူကြီးမေရောက်လေဖရဲဒကာကြီးကဖရဲဒကာကြီးကအရန်ပြော့တယ်ဆိုတာကကို့နိုင်ငံသားချင်းတွေကိုမတတ်ရှင်းလို့ခမရတို့ကတပ်မတော်သားတွေကဘယ်နေရာမှာရောဖြင့်တပ်မတော်သားတွေကကြာဆုံးတာဘလောက်ခမရတို့ကတိပ်ပွဲတွေပဲလုံးလိုက်ပြီးဆိုရင်တပ်မတော်သားကြာဆုံးတာက990နဲ့900ခမရတို့ပီတီရ်ကြာဆုံးတာကဒူးပဲ့ယုံဒူးပွယုံလောက်ပဲတစ်ယောက်လောက်ပဲရှိတယ်ခမရတို့ကအဲ့အရာတွေကိုယုံနေတာခမရတို့ကအဲ့အရာတွေယုံနေတာ တပ်မတော်ကမလုံချင်လို့မလုံချင်လို့ခင်ဗျားတို့ကလက်ကောက်ထဲရကြီးခင်ဗျားတို့ပ ीडीएस ဆိုတာကနာဆကအပြင်ဖြုတ်ကိတ်တလောက်ပဲရှိတယ်နာဆကတဖြုတ်ကိတ်တလောက်ပဲရှိတယ်အံမလေငါတို့လက်တက်မှာတပ်မတော်ကြီးကိုကြာလာဖစ်စစ်စစ်တက်ကိုနောက်ဆုံးဖြစ်စေရမယ်တစ်စစ်စစ်တက်ကိုနောက်ဆုံးဖြစ်စေအောင်ခင်ဗျားတို့လှုပ်ကြည့်လိုက်စမ်းပါဦးဘယ်နေရာဒီမှာလှုပ်နေပြီလေအခုဘယ်နေရာဒီမှာလှုပ်နေပြီလဲခင်ဗျားတို့ပ ीडीएस အကြမ်းဖစ်တွေအုပ်စုတွေစုဖွဲ့နေတယ် အင်းပြီးနေလေကေကိုလို့ဒီသားမတော်မကဲခင်ဗျားတို့မလုပ်နိုင်လေအခုမလုပ်နိုင်လေခင်ဗျားတို့အုပ်စုလိုက်ရှိနေတဲ့နေရာအားလားအုပ်စုလိုက်ရှိနေတဲ့နေရာခင်ဗျားတို့အခုကြေးရွာလေးမှာဒီပဲရင်တို့မြင်းတို့ဒီဘက်မှာအခုဗမောကတာဖြစ်တဲ့တို့အခုခင်ဗျားတို့မတော်56နှစ်အထိအတွင်းကိုခင်ဗျားတို့အပြတ်လုံးမယ်လို့တော့ပြောတာကြားနေတယ်တကယ်လို့မလုပ်တော့ကျွန်တော်တို့ကြည့်ရမှာတကယ်တမ်းက တကယ်တမ်းလှုပ်ချင်းခမရတို့ရွာထဲမှာနေရွာထဲကိုမှုန့်ကြိတ်ပလိလိုရတယ်ခမရတို့ကတကယ်တမ်းပြောရင်တော့ယောက်ျားပြီးပြီးယောက်ျားပြီးပြီးခမရတို့ကတကယ်တမ်းပြောရင်တော့유니ဖောင်းနေကြာကြာนานာလက်ကဝါလှုပ်ပြီးတော့ထဲမှာတိုက်တာမဟုတ်ဘူးရွာတွေကနေလာတိုက်နေလို့ရွာသူရွာသားတွေတကယ်တမ်းပြောရင်တော့မစီမဆိုင်အပြစ်မဲ့ပြီသူတွေအထစ်ခိတ်များမှာစိုးလို့မို့ခမရတို့ကိုညားနေတာတကယ်တမ်းပြောရင်တော့ခမရတို့အဟုတ်ကြီးမှတ်မနေနဲ့ ခင်ဗျားတို့အဟုတ်ကြီးမှန်းနေနေခင်ဗျားတို့ကခစ်တဲ့ကမြောက်ပေးတာတို့မိစီမမိစီမမြောက်ပေးတာတို့ဒါတွေမြောက်ပေးတာလေးတွေတို့ခင်ဗျားတို့ကအဟုတ်တယ်ပြီလို့ငါစားကအခုလှုပ်ချင်အခုလှုပ်လို့ရတယ်ကျွန်တော်တို့ကအာရာမျိုးမလှုပ်လို့နာဇကာကိုကျွန်တော်တို့ကခင်ဗျားတို့ကျွန်တော်တို့ကမကျိန်းတတ်နေတာခင်ဗျားတို့ကျွန်တော်တို့လို့ဆိုရင်ခင်ဗျားတို့မညာဘူးချလိုက်ပြီခင်ဗျားတို့ဖရားဒဂါကြီးနေတွေ့နေတာကန်ကောင်းတယ်မဲ့ဖရားဒဂါကြီးနေတွေ့နေတာကန်ကောင်းတယ်မဲ့ ခင်ဗျားတို့ကလက်ခုတ်ထဲရရေး PDF ဆိုတာလက်ခုတ်ထဲရရေးခင်ဗျားတို့တိုင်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 းတိုင်တိုင်းมาတက်ခင်ဗျားတို့တက်စိတ်တစိမ့်လုံးတက်တော့ခင်ဗျားတို့နေအောင်တိုက်နေတဲ့လူတွေမဟုတ်ဘူးခင်ဗျားတို့อืมခင်ဗျားတို့ကဒါပဲခင်ဗျားတို့ခင်ဗျားတို့ပြောမယ်ဆဲမယ်ညှုတ်မယ်ပြောလေခင်ဗျားတို့လူကြီးလူကောင်းပြီးပြီးတကယ်တမ်းပြောရင်တော့ပြောဗျာကျွန်တော်တို့ကဘာរីမကြိုက်ဘူးပြောနာသာကဘာរីဘာរីမကြိုက်တယ်ခင်ဗျားတို့ကအဲ့ โกหกไม่ไฉ่ด่าก็เพิ่นไปปิยีนนิยมเลยเนี่ยปฏิณหาชิ้นซอดเลยซะมันสิบ่เค้าอยากคู้นี่เลยบอกว่าจนบ่คู้หวุบะหลุบอกนิยมเลยเนี่ยเพิ่นไปยีนเลยนะเนี่ยปฏิณหาอี้เลยไม่ทัวหูปฏิณหาอี้เลยไม่ทัวหูคู้แห่ซะเองบ่คู้บ่คู้ซะโลชินเลยบ่คู้ได้จองชิ้นเค้าเจ้าเนี่ยมีมีจี้ฆ่าชิ้นแห่ล่ะเค้าเจ้าอาร์ดีปาร์ตี้ฆ่าชิ้นแห่ล่ะฆ่าชิ้นแห่ล่ะเค้าเจ้าว่า တကယ်တမ်းပြောရင်ဆရာနာဂျင်စနစ်ဟာဒါနောက်ဆုံးဖြစ်ရမယ်လို့ဒါနောက်ဆုံးမဟုတ်ဘူးမြန်မာနိုင်ငံတီရှိသည်ညကာလာပက်လို့မြန်မာနိုင်ငံကြီးတီရှိနေသည်ညကာလာပက်လို့တက်မတော်ကတီရှိနေမယ်တက်မတော်ဆိုတဲ့အဖွဲ့အစည်းကြီးကတီရှိနေမယ်တက္ကတာတက်မတော်အဖွဲ့အစည်းကြီးတီရှိနေမယ်ပြီးရင်မြန်မာနိုင်ငံမှာဒေါ်စုကြည်နဲ့ ANDI ပါတီလို့ပါတီလို့နိုင်ငံသစ်စဖောက်ပါတီတွေရှိနေသည်ညကာလာပက်လို့အာနာထိုင်းနဲ့ဖြစ်စင်အာနာသိမ့်နဲ့ဖြစ်စင်အများသန်းရှိနေမှာအများသန်းရှိနေမှာဘယ်တော့မှပြီမသွားဘူး ပေရောမပြိမသွားဘူးမှတ်ထားပေမေရောငါ့ကိုဗောဇိုလ်လိုပဲပြောပြောဘာလေးပဲခင်ဗျားတို့ဘာကြီးပဲပြောနေကျွန်တော်ဘာမှမဖြစ်ဘူးကျွန်တော်ပြောနေတာကိုပြောတယ်ခင်ဗျားတို့ပြောနေတာပြောပြောအဲ့ဒါဒီမိုကရေစီပဲဒါမဲ့မကြိုက်ခင်ဗျားတို့ကြက်လာဟိုလူတယောက်ကိုထိခိုက်အောင်တော့မလုပ်နဲ့ထိခိုက်အောင်တော့မလုပ်နဲ့ခင်ဗျားတို့ကြိတ်တာကိုယုံကြည်လို့ရတယ်ကျွန်တော်ကြိတ်တာကိုကျွန်တော်ယုံကြည် كويس ရှိတယ်ကျွန်တော်အားပေးခွင့်ရှိတယ် တိုးတော်လေကျွန်တော်တို့ကခင်ဗျားတို့ခင်ဗျားတို့ရဲ့စိတ်ထားအတိမ်ပဲခင်ဗျားတို့ရဲ့စိတ်ထားအတိမ်ပဲຖ້າမယ်ဆိုရင်ဥမာ NUG ကိုအားပေးရလူမှန်းနေ냐တယ် lambda กว่าငါတို့နိုင်ငံရဲ့တည်စပေါက်တွေပဲအကုန်တတ်အကုန်တတ်အဲ့လိုမျိုးပြောလို့ရှိရင်ခင်ဗျားတို့ကြိုက်မလားကြိုက်မလားအဲ့လိုမျိုးလှုပ်တယ်ဆိုလို့ရှိရင်ခင်ဗျားတို့လက်ခံမလားလက်ခံမလားလက်မခံဘူးခင်ဗျားတို့လှုပ်လို့ရတာပေါ့ခင်ဗျားတို့ကတကယ်ကပြောရင် NUG ပြည်ပြေးဆိုရတည်စပေါက်ဆိုရခင်ဗျားတို့ကအားပေးနေတဲ့လူတွေလူတွေအားဆိုရအောင်အားပေးနေတဲ့လူတွေ ANUG မှန်သမျာ ANUG ထောက်ခံတဲ့လူမှန်သမျာအကုန်တတ် NLD ထောက်ခံတဲ့လူမှန်သမျာအကုန်တတ် CRP 8ထောက်ခံတဲ့လူမှန်သမျာအကုန်တတ် PDF မှန်သမျာအကုန်တတ်အဲ့လိုမျိုးလုပ်တယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲဘာဖြစ်သွားမလဲဘာအကျိုးရလဲရမှာရောကိုယ်နိုင်ငံသားတွေတေသွားတာပဲရှိမယ်နိုင်ငံသားကနေပြီးဟာဒီလူတွေကတကယ့်ကိုလူစိမ်းမရှိတဲ့နိုင်ငံပါလားလူစိမ်းမရှိတဲ့နိုင်ငံသားတွေပါလားအဲ့ဒါမျိုးမြင်သွားမှာပဲရှိတယ်ဘာအကျိုးရလဲမရမလားဘာအကျိုးရလဲမရမလား အဲ့ဒီအတွေးကြောင်နာဇာကခင်ဗျားတို့ကိုညားနေတာအဲ့ဒါကိုခင်ဗျားတို့ကအဟုတ်ကြီးမှိတ်ပြီးအဟုတ်ကြီးမှိတ်ပြီးခင်ဗျားတို့ကဖင်ထောင်ကနေကြတာဟုတ်ခက်ပါလေဗျာခက်ပါလေခင်ဗျားတို့အားကြောင့်နိဘိတ်နေပြောရတာခင်ဗျားတို့အခုအခုလုံနေတဲ့လော်ပေးနေတဲ့ပုံကိုနေရလော်ပေးနေတဲ့ပုံကိုနေရခင်ဗျားတို့ကိုတော်လိုင်းရေးဘာရေးညာရေးဆိုပြီးလုံနေတဲ့ပုံကိုနေရခင်ဗျားတို့နိုင်ငံရေး နိုင်ငံရေးနားလေလုလှုပ်နေတာမဟုတ်ဘူးဒီမိုကရေစီလိုချင်လို့ပြောနေတာမဟုတ်ဘူးစေအားနာရှင်းမလိုချင်လို့ပြောနေတာတွေမဟုတ်ဘူးခမရတို့မြေအောင်ကြည့်ဘာကြောင့်လှုပ်နေရတော့ဒေါ်စုကြီး9နှစ်တာကာလမှာစဉ်းစားကြည့်ဒေါ်စုကြီး9နှစ်တာကာလမှာတကယ်တမ်းပြောရင်ဘုံကံနေထဘုံကံနေထပြီးရကြလားကြီးပွားချမ်းသာကြီးပွားချမ်းသာသွားတဲ့လူတွေဘလူတွေတစ်စပေါ့မီဒီယာတွေလို့တစ်စပေါ့မီဒီယာတွေ เจล่ะติสสภาอภเภสิรีเจล่ะติสสภาอนุปัญญาศีลดิหลูริเว่ช้านตาตวาดาดิหลูริเว่ช้านตาตาราไอ้ดิช้านตาตวาดะกองเนี่ยอะกูอ่ะสะขุบเปี่ยวตวาดาสะขุบเปี่ยวตวาดาเนี่ยปี่ยวตวาดาสะขุบเปี่ยวเนี่ยปี่ยวโลมโหเค้ามะรู้อเหมี่ยวไปนี่ล่ะตรุ้ยะสะขุบติเปลี่ยนย่าออตรุ้ยะเนี่ยริเปลี่ยนย่าจินโลมโหเปลี่ยนย่าจินโลมโหดามิวลุ๊กณีราตรุ้ยติเดนาซักอานาไถนาราพี่เยตรุ้ยะ ဦးဒီเจတေနဲ့ပြောထားပါသေးတာနိုင်ငံတည်ငိုင်တဲ့အခါမှာရုပ်ောက်ပွဲပြန်လုပ်ပြီးပြန်အပ်ပါမယ်လို့ပြောထားပါသေးတာခင်ဗျားတို့အေးအေးဆေးဆေးဒီမိုကရေစီရလဲတောင်းဆရာမလို့ဘူးဒီမိုကရေစီ2030လေးရဆာသွားနေပြီဒီမိုကရေစီကနောက်ထပ်တောင်းဆရာမရှိတော့ဘူးတောင်းဆရာလဲမလို့တော့ဘူးကျွန်တော်တို့ကကျင်သွုံးဖို့ပဲလိုတော့တယ်ခင်ဗျားတို့လည်းဒီမိုကရေစီကိုကျင်သွုံးတဲ့ဒီမိုကရေစီစိတ်ထားတွေထားရအောင်လို့ဒီမိုကရေစီစံနှုန်းတွေနေရအောင်လေ့ကျင့်လေ့ကျင့်အဲ့ဒါပဲလိုတော့တာဒီမိုကရေစီကတောင်းဆရာလဲမလို့တော့ဘူး တောင်းရရကိုမလို့တော့တာဒီမိုကရေစီရခင်ဗျာတို့88မှာတောင်းခဲ့ပြီလို့88မှာပြည်သူလူထုကအုံကြွပြီးရဒီမိုကရေစီလိုချင်ပါတယ်လို့ပြောခဲ့တာဖြစ်တဲ့အတွက်မြန်မာနိုင်ငံမှာရှိတဲ့တမတော်အယောပါတီအသီးသရယောအားလုံးကဒီမိုကရေစီကိုသွားမယ်လို့ဆုံးဖြတ်ပြီးပြီးအဲ့ဒီဆုံးဖြတ်ပြီးတဲ့အတွက်2008ခြေခံဥပဒေကိုရေးရပြီး2010တည်းအစတောင်းခဲ့ပြီးပြီးတ óa လာခဲ့ပြီးအခုကဘာပဲလုံးနေတာတော့ ဒီမိုကရေစီစိတ်ဓာတ်ရှိဖို့လုံးနေပြီဒီမိုကရေစီစံချိန်စံညွှန်းတိမ်နေထိုင်ကျင့်သုံးတတ်ဖို့လုံးနေတာအဲ့ဒါခင်ဗျားတို့မှတဇက်ပါမရှိဘူးခင်ဗျားတို့မှတဇက်ပါမရှိဘူးခင်ဗျားတို့မှဒီမိုကရေစီစိတ်ဓာတ်လည်းမရှိဘူးဒီမိုကရေစီကျင့်စဉ်ဆိုတာတော့တပြားမှကိုမရှိတာတပြားမှကိုမရှိတာတကယ်တမ်းဒီမိုကရေစီကျင့်စဉ်သာရှိရင်ကမ္ဘောဒီးယားဝင်ကြီးချုပ်လာတာကိုဘာဆဲเสียရာအကြောင်းမှမရှိဘူးဘာကျိန်စာတိတ်ဆဲရာအကြောင်းမှမရှိဘူး အာဒီမိုကရေစီသူ့ရဲ့လွတ်လပ်ပိုင်ခွင့်သူ့ရဲ့ရွေးချယ်ပိုင်ခွင့်သူ့ရဲ့နိုင်ငံကောင်းဆောင်တရားအနေနဲ့သူ့မှာရွေးချယ်ပိုင်ခွင့်ဆုံးပြတ်ပိုင်ခွင့်ရှိတယ်ခင်ဗျားတို့ကကိုမလို့ဂျင်တာ हूं မလို့ဂျင်တာလောက်ပဲပြောလို့ရမယ်ဟာဟာသူတို့ဆဲနေရညီများကြည့်ကြည့်ပီကျွန်တော်တို့ကတော့တနာတယ်ဗျာခင်ဗျားတို့ဒါကြောင့်တို့စခွေပြောင်းပါဆိုလို့မဟုတ်ခင်ဗျားတို့တို့စခွေတွေပြန်ရဖို့ရာအတွက်တို့နေရာတွေပြန်ရဖို့ရာအတွက်ခင်ဗျားတို့ကိုမြောက်ပေးနေတာ ခင်ဗျားတို့ဝမြောက်ပေးနေတာအဲ့ဒါခင်ဗျားတို့မြေအောင်ကြည့်ခင်ဗျားတို့မြေအောင်ကြည့်ခက်ပါလေကြလားအားရမလို့ဒီမိုကရေစီ၅နှစ်တာကာလမှာကြီးပွားသွားတာအဲ့ဒီဟာတစ်စဖောက်တွေပဲတစ်စဖောက်မီဒီယာတွေပဲအခုဒါကြောင့်မလို့ခစ်တဲ့တို့ဘာလို့မြောက်ပေးနေရတော့၅နှစ်တာကာလမှာတမတာကြီးဥသိန်းစိန်ကအီအာအိုဒီကိုမြန်မာနိုင်ငံရေးကိုခေါ်သွင်းခဲ့တယ် BBC ကိုခေါ်သွင်းခဲ့တယ် RFA ကိုခေါ်သွင်းခဲ့တယ်ခစ်တဲ့မီဒီယာမန်သများကိုအကုန်ဖွင့်ပေးခဲ့တယ် အဲ <laughs> <laughs> ့ဖွင့်ပေးခဲ့တဲ့ပုံကိုတမတာကြီးဦးသိန်းစိန်ကဖွင့်ပေးခဲ့တယ်ကြလား၅မိနစ်တာကာလမှာဒေါ်စုကြည်လက်ထက်မှာကြာတာအဲ့ပုံကိုရကကောင်းစားသွားကြတယ်ဗျာနတ်ဘုံနန်းနန်းနတ်ဘုံနန်းနန်းနတ်ဘုံနန်းနန်းနဲ့တကွာနေပြီးရင်ဒီကလေးစီးနေအပြိနေချမ်းသာပြီးခမ်းသာသွားကြတယ်အဲ့ဒီပုံကိုရကအခုစခွေပြောက်သွားကြပြီအမှုတင်ညာရှင်တွေစခွေပြောက်သွားပြီမီဒီယာတွေစခွေပြောက်သွားပြီသတင်းစာောက်မီဒီယာတွေစခွေပြောက်သွားပြီ ခုတစ်စပေါလောက်ကောင်နေတစ်စပေါလောက်ကောင်နေအခုပြိပအောင်ထွက်ပြေးနေရတာတိတ်တယ်မဟုတ်လားအကုန်လုံးကအဲ့လောက်ကောင်တွေအရမ်းကြောင့်မလို့ခင်ဗျားတို့ငျောက်ပင်းနေတာတို့တို့သိတယ်တို့တို့